အမေဘာရပရိတ်သမ्या နံပါတ်နှစ်နမိတ်ကတော့မွေနဲ့တရင်တနေကစားနေတယ်လို့မင်းမက်လင်း။တင်ဟာပြင်ပမှာတော့မွေကိုတင်မလို့ကြောက်ပြီမဲ့အိမ်မက်ထမ်းမှာမွေနဲ့ယင်းနေကျွမ်းဝင်စွာကစားနေတယ်လို့အိမ်မက်မက်တယ်ဆိုရင်တင်ရင်ဆိုင်ဖြစ်ရှင်းနေရတဲ့ပြဿနာတွေရဲ့အရင်အမြစ်ကိုရှာတွေ့ပြီးမကြခင်ဖြေရှင်းနိုင်တော့မှာဖြစ်ပါတယ်။နမိတ်နံပါတ်3မွေအရေကိုလဲတာကိုတင်ကိုယ်တိုင်မင်တွေ့ရတယ်လို့မင်းမက်ရင်အိ
ကျေးမာတင့်ထန်တို့ကောင်းသောဘဝတစ်စစ်ချိုးပြောင်းလဲမှုတွေရောက်လာတော့မယ်လို့ဆိုလိုခြင်းဖြစ်ပါတယ်။နမိတ်နံပါတ်၄ကတော့မွေကိုတတ်ရတယ်လို့အိမ်မက်မက်လင်းအိမ်မထဲမှာတင်းကိုယ်တိုင်မွေကိုတတ်လိုက်ရတယ်လို့အိမ်မက်မက်ယင်တင့်ဘဝမှာကြုံတွေ့နေရတဲ့အခက်ခဲဆုံးပြဿနာတွေကိုယုံကြည်ချက်အပြည့်နဲ့ကြော်လွှားနိုင်မှာဖြစ်ပြီး သူမတူတဲ့အောင်မြင်မှုမျိုးရရှိတော့မှာဖြစ်ကြောင်းနမိတ်ပြခြင်းပဲဖြစ်ပါတယ်။နံပါတ်5ကတော့မွေကတင်ပေသွားသွားတင်းနောက်ကလိုက်နေတယ်လို့မင်မက်ယင်အိမ်မထဲမှာမွေကတင်ပေသွားသွားနောက်ကလိုက်နေတယ်လို့မင်မက်တာဟာတင်းမှာငိုစရာဝမ်းနေစရာကိစ္စတည်းရတစ်ခုဖြစ်ပေါ်လာတော့မယ်လို့ဆိုလိုခြင်းပဲဖြစ်ပါတယ်။နမိတ်နံပါတ်6ကတော့မွေကြိုက်ခံရတယ်လို့မင်မက်ယင် အဲ့မထဲမှာတင့်ကိုမွေတကောင်ကပြင်းပြင်းထန်ထန်ကြိုက်လိုက်ပြီးတင်တန်ရရသွားတယ်လို့မင်မက်တယ်ဆိုရင်ဘလို့မှရှောင်လွဲလို့မရတဲ့ပြဿနာအကြီးကြီးပေါ်လာတော့မှာဖြစ်ပါတယ်။ဒီလိုအိမ်မက်မွေးမင်မက်ပြီးဆိုရင်တော့မပေါ့စတင်ပဲတတိအကြီးစွာနေထိုင်တင်ပါတယ်။နောက်ဆုံးနမိတ်နံပါတ်9ကတော့မွေအချင်းချင်းရံဖြစ်နေတာကိုမင်မက်လျင်မွေအချင်းချင်းရံတက်နေတာကိုမင်မက်တယ်ဆိုရင်တော့ တင်ပေါင်းသိနေတဲ့မိတ်ဆွေအပေါင်းသိနေတွေထဲမှာတင့်ကိုမနာလိုမုံထားတဲ့သူရှိနေပြီလို့ဆိုလိုခြင်းပဲဖြစ်ပါတယ်။ဟုတ်ပါတယ်ဒါကတော့မွေအိမ်မက်မက်တဲ့အခါနမိတ်ကောက်နေလို့ဆိုရတယ်လို့မွေအိမ်မက်နမိတ်လို့လည်းခေါ်ပါတယ်။အားလုံးကျေးဇူးတင်ပါတယ်။နောက်လာမယ့်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြပါစို့ဗျာ။